에이, 볼루. 네. 양이야 지금 하는 거야. 와 어봐. 네. 왜 말해? ကျွန်တော်မှာလိုက်ပုံမှာတိုင်းပါဘယ်။အေးအကမ်းမှာလာတာကိုမှယူခဲ့နော်။3 ဒီဝဲမှာဘယ်မင်းရိုးတို့ဟုတ်ကောကိုချိုကြည့်ပြီမင်းရိုးတို့ဟုတ်နော်ဂျာကြီးတက်ဒါရေးနောင်ရေကွာငါထိုးပဲငါတို့နေရောက်တက်မယ်အဲဂျာကြီးမဆုတ်ရေဘယ်ဟုတ်ဝါတော့မှာအဲ့ဒါကိုသူကညင်းနေတဲ့ဘုံဘယ်လိုရှိရလဲဘယ်လောက်ချမလဲဟမ်ဒါကြီးဆော့ဆက်တာကိုရေတဲ့တိတိမအားချရတဲ့တဲ့ရေဦးစားတယ်ဘယ်ဘက်သူဖိုက်အေးဘယ်ကြီးမှာထိုးနေတော့ကြောက်တော့ရေလဲဒီတော့ရေလဲ ไปดูไปอ๋อเนี่ยเราจะไปแล้วเดี๋ยวไปแล้วไปดูไปเออเดี๋ยวนี่ก็แล้วเดี๋ยวเอาดิต้องมาป้าทําไมอ่ะเนี่ยเสียเฟบากว่าแค่นั้นน้องๆไล่ไล่มาป้าจิโนดิไล่ไปเนี่ยเชิญมาหมดเชิญมาหมดบาเฟ่ไล่มาป้าไปดูตั้งแต่จิโนเนี่ยจะรอจิโนลาไปจิเยลาครับเนี่ยจะจิโนลาไปจิเยลาเนี่ยจะรอมาเผอมาเนี่ยเตียงงาซะงาเยอะป่ะไล่ไปเอาไป ไปกันเลยไม่รู้ดิเรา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 ไม่รู้ด
那鸡腰我们加油，鸡腰我们加油，多你了，多我们加油了，多米嘛，米有猪肉，猪肉，可以吃啊，朋友啊，哎，猪肉过来，朋友们，哦，可以问的，你问你不会搞那个，可以问的 ，OK， 不能别话没呀，是效果。杨云昌啊，对，那对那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 对，那喂，这个，你把酒倒了，酒倒了，搁哪里？哎，我这都输了。哎，老公那种不输的，到底两万多。他那边没事，那边了。大爷，别老老弟。啊，我那也没有。我那。小文嘛，加油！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 加找爷，谁呀？六六九九，啥家伙？来云南，谁呀？你悄悄悄悄的，打来才八家呢。
မပြောတတ်ပါဘူးဗျအဲ့ဒီပွဲတွေကကျွန်တော်တည်တယ်ပွဲတွေမဟုတ်ပါဘူးတွေးကြည့်လိုက်ဝမ်းစစ်ပါအဲ့ဒီရလားဟုတ်ပါနော်ကိုလာကောလွေးစင်ပါနော်ရွေးမဲ့ရှိမှစင်သွားတာပါနော်ရွေးကန်ကြီးစင်သွားလို့စစ်ဝမ်းပါပဲအားမကြီးရကြသူကဒီပေါက်ထဲလာတော့မှတစ်စရဲကိုမှပြနေမျိုးလားနောက်နဲ့ဒီသိမယ်ပါပဲကြည့်ပါဦးကြည့်ရပါဦးကျိုးအောင်ဆင်းနေလားဝါစစ်ပါဟုတ်တယ်ဗျာနောက်ထိုးလာတယ်ကျိုးလာဝင်ဆင်းမွေးဖြစ်တော့ကွာခဏတည်းရပြောက်စပတ်လုံးချူတာတာဘယ်ဟောမားတော့ငါဖက်လာမပြောက်လက်ဖေးလက်ဖေးလက်ဖေးတို့အော်ရေးရမယ်လက်ဖေးကိုစီးမှာဒီရမှာလေရေးတင်လက်ဖေးလက်ဖေးတို့အဟောင်းပါနော်ချစ်ချစ်ဝတ်စပါဒီကမှာမိုးတွေပါတယ်တဲ့ဟုတ်ကဲ့ပါတော့ရေမားလည်းမိုးကြိုးတွေဖြစ်နေပါတယ်ဒီမှာကြည့်လိုက်အောင်ဝန်းနဲ့ကုလားဝန်းတယ်အဲ့ဒါကြီးမဆဲမဆဲမတော့ဘူးကြည့်မင်းဝင်ဆဲဟာဘလို့မင်းဝင်ဆဲပါလဲရှိတော့မတွေ့တော့မလွယ်ဘူးလေဗျာဘလို့မရိုက်ဟုတ်တယ်ဗျဟမ်ဘာလို့မှရိုက်ရအောင်ဘလို့လွယ်မှာလဲဝေးပြီပေါ့ဝမ်းစစ်ပါဘလို့လွယ်ပြောတာလေမုန်းလေပေါ့ကြည့်နဲမင်းဝင်ဆဲမင်းဝင်ဆဲဟောငါလေးဘယ်ပတ်တက်တက်ပြတာကြည့်လေဘလုံးပြီးကောင်းလို့ပြစ်ထွက်လာမှအောင်။ကောင်းပါလေဗျာ။စာပဲလုံးပေါက်သွားပြီဗျာ။2စစ်ပါဗျာ။2စစ်ပါ။ဘာလို့လဲ။စိတ်တူကြီးခိုးလိုက်။ဘာရှိမတို့လို့အဲ့ဒါပုတ်တာ။ရှေ့တို့ရဲ့မျက်ခွက်တွေပုတ်တာ။အဲ့ဒါပြော။အတက်ပြမင်းလည်းမတည်ပြရိုက်တာဟုတ်တယ်ဗျာ။မှတ်ကြည့်ပါ။အမှတ်ကြည့်လေ။အတက်ကခုနကအတက်ငယ်လေးပဲရှိပါသေးတယ်နော်။အားလည်းနှစ်မှန်ရှိတယ်။အားလည်းနှစ်ပဲရှိပါသေးတယ်။နော်ရုပ်ကလည်းဖြီးတဲ့လုံသားနေတဲ့ဂျာကြီး။အေးပစ္စည်းတွေရောက်ပြီလား။ကောင်းနေဗျာ။ဂျာကြီး။အတက်ကလည်းကံတင်လိုက်တဲ့ဟာကိုလာကောင်လည်းကံမယ်ဆိုတာကြီးပါပဲစောတာကံတာအားကံတင်တာအားရှုံးနေညီပြောနေညီမသိသေးဘူးညီလက်ရှိပေါ်သေးတယ်ဟာကိုလာကောင်ကောင်းမှန်ပါတယ်ဗျာညီရေဟုတ်ကောင်းမှန်ဟုတ်တယ်ကောင်းမှန်ဆရာလေးအလုံးမလုံးနဲ့လေဗျာတူပါခလိုကမိုက်တယ်ဟုတ်တယ်နော်ခလိုကတော့ဟဲ့ခလိုတွေကြတယ်ပဲကိုလာကောင်ခလိုဘလူလာလာဘလူလာလာကံမယ်ဆိုတဲ့ကိုလာကောင်ပါအဲ့ဒါကံနဲ့တောက်တော့လည်းကံနဲ့ဒူးစစ်ပါဟာတော့တကယ်စာပဲတလုံးထပ်ပေါက်တယ်ဗျ3စစ်ပါဗျာနော်3စစ်ပါဒီလေးနဲ့ဖော်တီလာရှင်နဲ့ကြားတယ်ဟုတ်ကဲ့ကံနေဗျတော်တော်ကံနေဇောက်ထိုးကြီးလည်းကံနေကိုစစ်ကိုစစ်ပြောင်းတော့ဒါရဲ့ပေးလေးကိုရှင်းပြလိုက်ကြပါဘုနာဘိုက်ပေါ်အလုံးကိုလေးနာတက်ချင်းလွဲချော်မှုတွေ့ရတာအဲ့ဒါပွဲမှာပဲဒီကောင်လိုက်လေးရဘာပွဲတင်လို့ပါတွေ့ရတာတင်တဲ့ပွဲဖြစ်ပါချားပွဲပဲဗျမကြည့်ဘူးကောင်းတယ်ဒီနေ့ကျောင်းမင်းเนี่ยงาတို့ပုံကဘီကို7ပြည့်တဲ့ပိုင်လာဟုတ်ပါရဲ့ဘုန်းကြီးခြေတလိုင်းလာမြန်မာဒီတော့ရောက်ပြီ6စပါချိုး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 လာလာဒီနာမကန်ဒီနာမကန်ဟဲ့ငါတော့ချင်းချင်းလေးဒါပေါ်တယ်ဥပြောင်းဒီအောင်လောကခိုင်း4စစ်ပါဝေးပါတယ်ဟေးဟေးဘုံပြီတော့လေးဝေးသွားတယ်ဗျာနော်အကောက်ပေါက်ရည်ရေပေါ်ကဘာလဲဘုံမလာတယ်ဟဲ့တေးအာအာအာစလိတ်တလေးလောက်လို့နေအာကမစိတ်တယ်ဆက်စလိတ်လို့74ပါယူလာခဲ့လို့ငါယူလာခဲ့တဲ့အရာအကိုေးဟေးယူလာခဲ့တဲ့ယူလာခဲ့တဲ့ဝင်ချိန်သွားပါပြီကျွန်တော်အကန်တာလွတ်သွားပါပြီဟေးဆရာရေပတ်တာရဟိတ်ပတ်ထောက်ဖို့ပါအေးဖို့ဖိုင်မတော်တော့မိမှာမဟုတ်ဘူးဗျာဘယ်ရုံးလားဖြေသွားနေတယ်ဖြေပါဘယ်ရဖိုင်မထားပါဘူးလေအချင်းကြီးဟာ
ကိုလာကောတော့တွဲတယ်တွဲဆိုရွာတယ်ဟဲ့တိုင်မင်းသိမ့်မကောင်းဘူးတော်တယ်ဆရာလေးနဲ့ဖွာတိလာချင်းကြားတဲ့လုံးထပ်ပေါက်သွားပြီဗျာဟုတ်ဟိတ်ပါဗျာ5 8ပါဟဲ့တယ်เอ้ย5บาแล้วซีโก้ราบาพี่เด้เอ้ย5บาเฮ้ยตอดจองล่ะปะเดปริตบาฮะเด้อะไรโยมๆมาเนาะครับวาดิเนี่ยถั่วกันอ้าวขอล่ะขอเน้นซ้อมรอบกลับไปเลยถูกยอกว่ะ300รอบมากลับไปเลยว่ะพวกมันเย็นแล้วพวกเราเวรท้องกันเลยนี่ตอดจ่ายแล้วไม่ชิว39ขอไปแล้วบัตรแล้วไม่ถั่วเวรเลยพี่เนี่ยခေါ်လိုက်တော့တူတူပဲခေါ်တယ်သူကကစားရင်တွဲကစားရင်မြင်တယ်အထင်းနဲ့ပဲလောကပါနေတယ်ပုံပါလေးလည်းလည်းတက်ကြနေပါဆိုမင်းမတို့8 5 8 5ပါဟုတ်လားအမေစပါအရောပိုင်းမတော့ဘူးဒါတော့ရပါရဲ့9 5ပါ9 5ပါဟုတ်တယ်ပါ5 5ပါလေလုံးဝစော့နေရဟုတ်တယ်တ냐မျိုးဆိုတာပုံကြည့်ရလူလည်းဖေးလေးကုန်လို့ဘောဟိုးကိုလာကောအဲ့လိုမျိုးပဲနော်5 5ပါတို့အဲ့လိုလို့တို့အဲ့လိုလို့မကြိုက်ဘူးဟုတ်ပါဘူးဟုတ်ပါတယ်တ냐မျိုးပဲပါဟောပါနော်လို့ဟောပါဟောပါလဲအဲ့လိုလုံးမကြိုက်တာဝါရှော့ပိုင်ရှင်3000နဲ့ဖိုက်တာအနူ5ဒါရဲ့ဟောပါဟောပါဟောပါမင်းမဘက်ကလည်းပုံသတ်မကောင်းตุ้มยูดูตะยามีอะดูว่าว่าบาละกูละกงเนี่ยกูละกงเนี่ยหัวเนี่ยอยู่อ่ะกูละกงเนี่ยกูละกงเนี่ยหัวเนี่ยอยู่อ่ะเอาเปียงมาแล้วตะเดยโอเคเอ้ยเอาก็ไม่มีโอเคเอ้ยเอาก็ไม่มีอยู่ละอยู่อ่ะตัว2ใบอ่ะหัวอ่ะไปแล้วอ่าเนี่ยไปแล้วไปแล้วงั้นก็ขอเปล่าจะมันซ้วยล่ะมันไม่เอาแล้วอ๋อซ้วยแล้วอย่าคุณคุณได้บอกกันนะครับอ้าวสภาเนี่ยไม่พอไหนได้ผมก็มาใกล้ลงมาละหน้าอกมาเอ้ยมาใกล้ลงมาครับเลขไม่ได้มาแล้ว5 5บาปะตันก็ชิงซ้ําเลยพี่อ่ะเนาะมีแล้วมาครับเฮ้ย5เล็บบาบาย5มิงลาบาเด้อ5เล็บบาเล็บ5บาบัดนี้ดิชื่อเนโดบากว่าเฮ้ยเนี่ยเนี่ยปีแต่ไม่ได้เสียหว่าไล่ได้มาจะลาดีแล้วกูเนี่ยเนี่ยปีแต่กูจะแล้วป้องหน่อมาแล้วตอดได้ลูกเนี่ยตอดหาจ้ะวะเนาะตอดได้ลูกเนี่ยเราตอดหาจ้ะบ่ป้องหน่อเนี่ยป้องหน่อเนี่ยบอซี่สุดแม้ไม่ตีเลยแต่แล้วชิ้นนึงนี่ไลฟ์แซนนี่อยู่แล้วเนาะไม่ต้องนี่แค่แค่เลยนะตีอ่ะก้มหมดป่าวตีอ่ะต้อป่าวกูอยู่แล้วกูมาว่าจิ๋วเออน้านี้เนี่ยก็ไม่จิ๋วเบี้ยเหลือน้านี้เนี่ยจ้ะเนาะอ้าเนี่ยลงเนี่ยไม่ทุบไปเลยปะโซ่เนี่ยไม่ทุบมามาอยู่มาลงดูไฟบ้างด้วยไฟเนี่ยน้านี้เนี่ยเนาะไล่ล้วนเนี่ยโหเข้าได้ป่ะเนาะมันก็จะไปเหมือนไล่ล้วนได้ป่ะครับเออจ๊อกเสียไอ้เนี่ยกูลาหมู่กันแจ็ดเนี่ยก็เนี่ยกูก็เนาะไล่ล้วนเนี่ยเลยไฟดูป่ะวันหน้าเนี่ยกูลากองก็ตัดชิ้นเนี่ยก็พยายามพยายามนี่ล่ะไม่ดีหรอกครับล่าเลยกုံเลยกูลากองตะเกเนาะดูเงินเล็กได้มั้ยคุณกูลากองเนี่ย50เนเน่ရှိပါပြီเนาะ5 2บาอโพไม่ပြောเนี่ยไอ้เหี้ยပတ်တယ်ဟောဟုတ်ကဲ့ပါကိုတက်လိုက်ရခင်ဗျာ5 ready
เอ้ยนี่จะลาแก่หรอกว่ะมึงค่อยมาดูเดี๋ยวอย่าไปไฟ2บา9มา12มาบาครับประเดี๋ยวมีไว้อ๋อครับครับอะไรมีมาแล้วอ่ะดีละดีละเอ้ยประเดี๋ยวลาไปเนาะดีละประเดี๋ยวไม่โบมาเลยอ๋อดูดูโอ้ยโคลากว่าเลยกันมั้ยโคตรดีเลยโคตรดีเลยไอ้ลูกพกไฟมาพกไฟบ่ตัวที่เลยประเด็นเนี่ยตัวกันมาไม่ดีจ้าหรอกครับเดี๋ยวนี้ไปป่ะนี่ว่าจะอยู่เดี๋ยวก็ไม่คงจะพูดได้ครับไปป่ะโอเคลากลับมาได้เนาะญาติได้พูดจะจะพาท่านเลยทีนี้ๆๆเนี่ยครับเชแล้วเราไปจ่อซ้อมมั้ยลูกเจอตะจีบไปแล้วเนาะไม่จะส่งกูแล้วไม่ต้องมาโดนนะไม่ส่งไปเฮ้ยเนาะเจ้าแม่แม่ปะแดงมาย่าได้บ้อกันมาบ้อตัดนี่จะตั้วกองนี่ชิ้นตัดนี่จะตั้วกองนี่กองนี่เปียลากูเหมียไปยืดไปยืดไปยืดลากูงั้นเนี่ยไม่ได้ไปกี่เว้ยแล้วไม่มาจะลงกูปัดได้ยีปัดได้เสยยีนี่มันได้อูยะช้างกว่านี่ไปหอบบ่ะไปหอบบ่ะไปหอบบ่ะเนี่ยเพราะว่าบิ้นเลยว่ะน่าจะเจ็ดตัวอยู่อ่ะนะครับ88ตัวไล่ออกเลยฮะท้องเลยเปียหน้าเลยปานปานนี่แหละชิ้นนี้โหไล่ไปแล้วถีบตัวเราต้วยเมียเลยเปียหอบ5ป่ะเปียตาจ๋าตาจ๋าเนาะไปมาตาจ๋าตาจ๋าไอ้เราจะโหดขึ้นนั่นนี่ลูกอะไรนี่สิเดี๋ยวจะหาแล้วก็หมดแล้วก็ไว้ใครไว้ไปมันรู้เลยหมูเวลาเนี่ยที่กะจ๊อกแต่คนรู้เลยอ่ากูเนี่ยเฉยกูจะขอกูอ่ะจ๊อกกูไม่รู้ไม่รู้จุ๊ยๆเลยลงไปไปไปจุ๊ยๆเลยก็เอาเนาะที่ก็อ้วนๆอยู่ในได้ๆไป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 ตอนนั้นเนี่ยกวยปูเนี่ยจะจีก้าวเลยอ่ะจะไม่เหมี่ยวหรอกครับโอ้ไปเข้าตะลงจ่าอยู่ครับ6พอยต์ครับว่าจ่าแล้วไม่มีเนาะแค่แม่เนาะเรดี้เลยยาโอเคโอ้สิบาคนนั้นบักเล่นมาเสียไข่ย้ายเล่นหมดเลยเรดี้นั่งมาเลยปีนั้นปะแตกเราเข้าเลยนะเปลี่ยนจีจ่าว่ะเด้ปะแดงจีนเนี่ยปะแดงจีนเนี่ยตึกไปแล้วไม่เอาหมดปะแดงนี่4บ้วยขับอยู่อ่ะช่วยไม่สู้ดิเฮ้ยปะแดงเนี่ยปะแดงสู้ต้องแหละเนี่ยโอ้7มา7มาโมชุ่นนี่พี่แอมอ่ะซ้อให้สิเนาะไม่ซ้อหรอกเปียเว้ยมีดิเปียไปมาเลย7ถูกป่ะ7ถูกป่ะไอ้เนี่ยอยู่เมจ่ายังไม่ใส่เนี่ยไม่หมองว่ะเนี่ยดูออกเนี่ยละๆเลยโอเคไปเจ้าเสียโชว์จริงๆมาดิจําเป็นต้องอยู่อ่ะแม่ดูนี่มองเปียโฟนยังกาวเนาะแม่อ่ะยาดีอยู่แล้วก็หมาวนี่เฮ้ยไปหมอชิดลงโหเสร็จป่ะโอเคครับโอเคครับพี่ไว้ไปเนาะ
ကိုလာကအော်ပြီးကြရနော်အော်ကုန်ပြီပြန်နော်ကောင်းလို့ဘာသာလဲရေပါဗျာ7ဟုတ်ကုန်အဲ့ဒီနေ့နဲ့တနေ့လောက်ကြာတယ်ဟုတ်ပါရဲ့ဗျနော်သိုးကအရင်ငါပါတယ်ဗတ်ဆယ်တော့ပါပြီအေးဟုတ်ပါဟုတ်ပါနော်အညာမှာလည်းမောင်းသားပြီးနေပြီဟုတ်ပါရဲ့နော်ဒီမှာဒီမှာလည်းမောင်းနေပါပြီသိုးကမလင်းသေးတာပြန်ပါပေါ့ဟုတ်ကဲ့လားပြောရအောင်ဟုတ်အိတ်ပါဗျဟုတ်ကျွေးပါ။ဟေးကျူးစင်းအောင်ပါလား။အော်ပဲချီကိုပိုင်နိုင်ဘူးနော်။တောင်းသိန်းချုပ်ကိုပဲရော့ကိုကြီးရော့လို့ပေးပါလား။ဘွားထက်စိတ်ကိုင်းလာတယ်။ဟေးပတယ်မိပါပြီ။အော်ပတယ်မိုးမောင်မဆဲတာပဲနော်။မိုးမောင်ပတယ်ပဲနော်။မိုးမောင်နိုင်ဟုတ်ပါ။ဟယ်လိုညီနေရ။ဟယ်လိုဟုတ်ကဲ့။ကျေလို့ရပါ။ဒီဖုန်းနံပါတ်ပဲလေးကို။ကျေလို့ကြပါ။ဟုတ်တယ်ဟုတ်တယ်ကို။ဟုတ်တယ်ကို။ဘယ်လောက်အတက်က45ပါ။ဆက်ကဘာလဲ။ပတယ်လိုမိပါရ။ဟုတ်နိုင်ပါဘုပ္ပတဲလေးနေတော့မမီဘူးကြကမမြင်မစမ်းနဲ့မမီရဟုတ်တယ်ကြတော့လစ်ကြီးကိုလောက်ကဟုတ်ပါဗျာဟုတ်တယ်ကတော့ဆက်တလေးစိုးလေးရဟုတ်တယ်ကျွန်တော်ကံလောက်တယ်ဝဲစိုးလေးနားတယ်ပါဗျာနိုင်ဟုတ်ပါဒီနေရာကြီးပဲလေးနေပြီလေရော်ရော်လေးပြပါမယ်ဒီအထင်းနဲ့ဘောတင်းနဲ့ဘူးဒါလေးဘူလာကောင်။ဟောဝနောက်ထဲရနော်ဝနောက်ပြင်းမတက်လာနဲ့တဲ့။ဘုရားဘုရားဝနောက်ပါ။ဟုတ်ပါဘုံလို့မပါဘူးဗျာနော်တယောက်တို့ပါလက်ဟုတ်ပါဗျာ။ဟုတ်ခတ်ပါသေးတယ်။လက်ဟုတ်ပါ။ဘုံလို့မပါဘူးဗျာနော်ဘာတိတို့တော်တင်ထူပါ။ဟလိုကိုရောက်တယ်ရောက်တယ်ကွနော်ဟေးအာပညာဟာအထိုင်ရိုက်ဟာအော်လာပြီဟာပတာတဘောစကားပြောနော်ဘူးစဲရလောကိုလာကောလိုင်းမသိလို့တဲ့စကားလိုက်ပြောနေဘောင်းနေတာအဲ့ဒါလိုက်ရဘူးဘယ်လိုတော့ဘာတွေလုပ်လဲလဲရရခဲ့ပါလက်ဟုတ်ပါအဲ့ဒါကြည့်ရတယ်ဟုတ်ပါလေဟဲ့ကြည့်တယ်ရှာတယ်အော်ဟုတ်တယ်ဘုရားဟာဘလောနဲ့ငါခေါ်ရတယ်ရားနဲ့ဒီကနေ့ဒီကနေ့ရမအောင်ဒီနေ့ကြည့်ရအောင်လက်ဟုတ်ပါအဲ့ဒါတိတိကျကျကလာဒီကနေ့ကိုဒီနေ့ကြပါဘယ်လိုလဲမရဘူးဘာတွေလဲကွာမတိတ်လေသူ့ကိုထိုးဝယ်ကြည့်ရအောင်ကိုယ်ကတက40နဲ့ဖွန်ပါ။ဒီရလေ။နောက်တစ်ယောက်မေးနည်းနည်းပူများမယ်။နောက်တစ်ယောက်ထပ်မေးတမေးနည်းနည်းပူတက်လာမယ်။ဟာကိုရဲမိပါပြီဗျာ။ဟာအထက်မှာခေါင်းနဲ့ကုတ်ယူရတဲ့ဟာတွေပြစ်ကုန်ပါလေဗျာ။တူဝါလေ။ကိုအထက်ခေါင်းကုတ်ဝါကြ။နည်းနည်းတူဝါလေ။ဟုတ်လက်ဖြစ်ပါပြီကွာဝိုင်းရမှာနော်ထောင်လာနေနည်းနည်းကွာကုလောင်းကန်လာလဲနည်းနည်းလောပါကွာဖတ်တော်ရပြအိုးကောင်းတယ်ဗျာအာတိတအားလိုက်ထားဗျာပွိုင်လက်ပါမပွိုင်ဝမ်းလားပွိုင်လက်ပါနော်ပွိုင်လက်ပါ30ကျော်လား30မဟုတ်30တော်တော်ကျော်ပါပြီကွာနော်ဟိုလား15နဲ့လောက်ပဲကျော်ပါသေးတယ်ကောင်းတယ်ဗျာကိုလာကိုကြီးလည်းကောင်းတယ်ဗျာအချက်တွေကြိုက်တယ်ကောင်းတဲ့ရိုက်ချက်တွေဟုတ်ပါတယ်နော်ကင်မရာရိုက်ချက်ဟာကိုပြောတာကိုလာကိုရိုက်တာပဲဆက်ွက်ကြကြပြောပါကောင်းတဲ့ရိုက်ချက်တွေဆိုကျွန်တော်ကင်မရာရိုက်နေတာပြောတာကိုလာကိုရိုက်တာကိုပြောတာဝနာရိုက်တာကိုပြောတာအာပတဲရဲ့ချိန်ဝင်ပက်လက်အော်ပတဲစိတ်သူးတော့မယ်ဗျာပတဲငူတော့မယ်ဗျာဟာမီးတယ်ဗျာ
ဟာကိုလာကိုကြောက်စရာကြီးပါဗျာအဲ့လုံကန်သွားတယ်လုံကန်စောက်ခိုးကြီးလဲပဲဖွဲ့ပေးကြပါဗျာဇက်နဲ့မကြတာကန်ကောင်းပါလေတိုင်းနဲ့တိုင်းနဲ့မတော့ရရမရဘူးဟုတ်တယ်အဲ့ဒါကလမ်းထိုက်ပါဗျာနော်သုံးတော့လိုက်ကန်ကြည့်လို့နေသုံးတော့နဲ့သုံးတော့1 point မှာကျွန်တော်တဲ့ကိုကိုပဲပြည့်တယ်နော်သူကဘေးနားကောင်းလည်းပဲသူလည်းပတ်ရရတယ်ဟုတ်တယ်အဲ့ဟိုမှာသူသုံးတော့နဲ့လမ်းထိုက်သုံးတော့နဲ့လမ်းထိုက်ပါဝက်ရှော့ပိုင်ခင်းတယ်ဒါဒီကမှာကျွန်တော်က3လောက်ကြီးပဲခက်တာဟမ်3လောက်နဲ့ပူခက်လို့မရဘူး3လောက်နဲ့ခက်ခေါ့ရအောင်ပြီးပြတ်သွားအောင်3လောက်ဆိုရင်တော်တော်ကောင်းတယ်ရှိပြုတ်ပြီနည်းနည်းရှိပါသေးတယ်ကွိုက်ဝမ်းပါဗျကောင်းပါလေပြတ်လို့တော်သေးရရှောင်းသားရဟုတ်လည်းပြပူလာကောလည်းပါလေဒီစီမှာတပြက်တော့ဟုတ်ပါရဲ့နော်ရိုက်ချက်ကကြောက်စရာကြီးပါအဲ့ဒါလည်းဟုတ်တယ်အဲ့ဒါဆိုပူလာကောပြောကြကျွန်တော်လက်ကက်ခံတယ်နော်ရိုက်ချက်ဆိုကင်မရာရိုက်ချက်ရှိတယ်ဘုနာရိုက်ချက်ရှိတယ်အာဟာဒီပလဲပတဲမယုံလားဒီတယ်ဒီပွိုက်ပါတွဲပွိုက်ပါကုလာကောပတဲမယုံလားလို့ပတဲလဲထောင်လို့ရပါလားဒီပွိုက်အခြေကိုလည်းလုံးလုံးထောင်လိုက်ပွိုက်လုံးရပါဟာပွိုက်ပါလေ။ဟာလေ။ဟာလေ။ဖောက်ပါလေ။ဟာဟာရပြီလေ။ဟာလေ။ဟုတ်ပါပါ။ဟုတ်ပါပါ။ဟုတ်ပါပါ။လိုက်ကမောင်းတယ်ဘလောက်ကောင်းတယ်လိုက်။အခုဒီကြောက်ရှင်တွဲပလို့နဲ့ပြွင့်နေရပါဘူး။ကိုဒီပလို့။ဆာမာဒီယာ။ဆာမာဒီယာ။ဟာဒီကနေလေ။ Why ဟုတ်ပါကျူစင်းတော့တော်တော်မောင်းတော့ရပါ။မကောတော့ပါဘူးယောက်ျားလေး။လေလေလေးနဲ့အကူကတော့ပတ်တယ်ပါ။အခက်ရဲပါဘူး။ကုလားကောင်ကဲ။ကဲကဲကနာကုလားကောင်ရဲ့ရက်ဆက်ပါလေကနော်။ဟုတ်ပွိုင်ပါဗျာ။ဟုတ်ပွိုင်တယ်အဲ့ဘွဲ့တဲ့ကောင်ကအတင်တော့အမှန်။ကုလားရဲ့ဟုတ်ဖိုက်ကနေပြီးလိုက်လာ။အဲအဲကုလားရဲ့ကိုလာတယ်လေကောင်းကင်အိမ်မှာကိုလာကနမယောပြောတယ်ကိုလာမနာအတအဲ့ဒါလည်းနည်းနည်းရှိကိုလာတယ်ကိုလာတယ်လာရှယ်ကောင်းတယ်ကိုကျော်ပြရှယ်တယ်ဟုတ်ပါတယ်နော်ကိုလာတယ်ဟေး white ဟုတ်ပါပတန်ကောင်းပါလေဗျာနော်ပတန်ကောင်းပါလေဗျာဟေးဟုတ် white ပါဗျာနော်တိုင်းဟဲ့ပတန်မကောင်းရအောင်ပြောလို့မရတော့ဗျာပတန်ကွာအမှန်ကပြိတဲ့တက်လာပြီမကောင်းရအောင်ဆဲခံရလိမ့်မယ်ဟုတ်တယ်ပြွဲညီပါလေနော်ဒါဆိုပိုက်ကလည်း9ပဲရှင်းချင်းတော့လည်း3ပါဆိုတော့ပတ်တယ်ဟာပတ်တယ်မိပါမိပါမိပါဆဲတာနော်ပတ်တယ်ကွာအရေးကြီးရဲ့ဆဲပြီဟေးနော်အော်ကျူးကျူးတော့လိုက်တာပတ်တယ်ကောင်းတယ်ကွာနားနဲ့ပြောတာပတ်တယ်မကောင်းကခွေးရကပြောတာပတ်တယ်ကောင်းပါလေနော်ပတ်တယ်ကောင်းပါလေတော်ပြောပြီနော်မဆဲနဲ့ပတ်တယ်ပတ်တယ်တက်လာပြီဗျာနော်အဲ့ဒါပတ်တယ်မတိနဲ့ရဲကဲလားတော့ဘလုံးကလောင်လဲမလောင်ကြည်လဲမကြည်ကြိုင်လဲမကြိုင်ဘူးအဲ့ဒါပြောင်းနေကြာရောသားလဲမလို့ကြီးကအားပြောင်းလိုက်လေအခုပါပါမနမစင်းဝိုက်လေပြန်တော့ကြောက်ပြီးပြောက်မှာတော့ထမင်းကိုလည်းထောင်ကြတယ်ဟုတ်ပြီပတန်းပြောက်တော့ပတန်းပြောက်တယ်ဟုတ်ပြီဘေးလေးကြီးပြောက်တယ်ဟုတ်ပြီငါပါဘူးငါပါလေဆိုတော့ငါဆိုပြီးတော့ဟုတ်လားဘယ်နဲ့ကြတော့မဟုတ်ဘူးလေဟုတ်ပါလေကွာလေဟိုစားပြီးတော့စီးပြပါနေတာဆောက်ပြီးတော့ဘယ်တော့လဲရှောင်းတာမလဲဘူးအော်ပွဲမပြတ်တော့ဘူးနော်ပွဲမပြတ်ဘူးနော်ဟုတ်ပြီဗျာလက်လက်အော်ဂျူးစင်ပါပြီဗျာနော်ဘလောက်ကြီးလဲဆိုတော့စိတ်မဆိုးကြီးပါအော်မူးချိတ်မှာပေါ်တာဟုတ်ပါတယ်ဝါလက်ပါပတန်ခေါ်တယ်ပတန်ကောင်းတာပါနော်ဘလောက်ကြီးလဲဆိုတော့အခုကတော့ကြီးတစ်ခုတတ်မှတ်လိုက်ပြီနော်ဟိုကပွဲမပြတ်ကြီးဖြစ်သွားပြီဗျာဝတ်ဒီသောစေရောမစဲတယ်လို့သောစေနိုင်နေချလာလေဗျာမကြည့်လိုက်လေဗျာနိုင်နေချလာကျွန်တော်ဖုန်းအားမရှိတော့ဘူးလက်ဝမ်းပါဝမ်းလက်ပါဝမ်းလက်ပါအရေးကြီးတဲ့အမှတ်စဲဟုတ်တယ်ဗျာနော်ပတ်တန်ဆိုအရေးကြီးတဲ့အမှတ်မှထုတ်စဲတာဗျာနော်သူကခြေစွမ်းခြေစားကိုပြတာအဲ့တော့ကြောင်းလည်းပြောရတယ်ဘိုးကြီးဆေးရောဘယ်လိုက်ပြောရလဲတော့ပြင်းရတယ်နော်ဘယ်ကလည်းကြည့်ကောင်းတယ်ဟုတ်တယ်ကောင်းတယ်အိမ်မက်
ကင်မရာထဲမှာမလို့မပေါင်းလည်းပြင်မှာတော်တော်ပေါင်းတယ်နော်ခလိုကတော့ရက်ဆက်တယ်ဗျာအေးဘာလို့ဆိုတာပြ။အေးမတည်ဘူး။ဘယ်လိုမတည်လာလဲလို့။ 1 over ။ကြာရေးတောက်တာ။တောက်တော့ကကဲဝင်နေ။အေးဘယ်လိုဘလူးကိစ္စကိုကဲဝင်လဲ။ဘုဇတော်ကကဲဝင်တယ်။ဘလူးတက်ကဲဝင်။တောက်တောင်းလဲတောက်။အာပတန်မိုးချို့။မိုးချို့ရယ်ဆင်တဲ့ပတန်ပါလား။ဝမ်းပါ။ဘုရားပါ။မိုးချို့ပတန်ပါနော်။မိုးချို့မမပဏ္ဏထုတ်သုံးတာနော်ဒီကွာမှာ1 2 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 1 2
ဘမတော်စီဘမဘမနော်ပြေးတယ်မပါလေနော်ဆရာလေးကတော့ရောင်းတယ်ဗျတော်စီကိုခေါင်းရောင်းတယ်ဘမဟုတ်တယ်ဗျတော်တော်မောင်နေပါပြီဘမမောင်လဲမောင်လာပြီဆရာလေးကတော့ဟာပတ်တယ်မိရောမိုးမောင်ပတ်တယ်မှာနော်ပတ်တယ်ကိုချက်တဲ့ကွာကလည်းကပါအိမ်မူလာဆိုမင်းရဲ့တယ်ဗျာကျွန်တော်ကဘာလို့လဲဆိုတော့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 ကျွန်တော်ကကွာလုပ်ပြရမှာကွာအဲ့ဒါပါနဲ့မင်းဆက်ပါမင်းတင်ပါကွာလုပ်ပြရမှာဝက်ကန်ကြရတော့မရတော့ဘူးကွာတော်တော်တလုံးမှန်ကောင်းအောင်ကိုရ9000 5000တောင်1000 5000တော့သေတော့မယ်အာဘေးရှိရလေဘေးရရှိရလေဘေးရကောက်ဘေးရဆိုဘေးရဘေးရဆမ်းမယ်ဟောဒီမှာမိနေတော့မဟုတ်ရမှာဟောဆရာကြီးဘာကြီးလဲပတ်တော်ဘူးလို့အားတိုင်းပါလေမရတော့တာကိုလုံးဝမောင်းနေပြီအပြင်မှာအလုံးမဲ့ပွဲပြတ်သွားမောင်းသွားတဲ့အတွက်ပွဲဖြစ်လာရတယ်ကိုနော်ကိုဘာနှစ်ပတ်ကစားသမားတွေမမြင်တော့လို့နော်ဒီပွဲကပြန်မြင်ရပါလိမ့်မယ်နောက်ရပြန်ဖြစ်လာပါလိမ့်မယ်နော်အလုံးမဲ့ကျေးဇူးများတင်ပါတယ်